အားလုံးပဲမင်္ဂလာပါလို့နော်ကျွန်တော်တို့ဒါဆိုလို့ရှိရင်တော့ဒီနေ့ကျွန်တော်တို့ဒီပုံမျိုးတစ်အရှိပိုင်း73ရက်ကွက်အလာကနှစ်ကျောင်းဝင်အတွင်းမှာကျွန်တော်တို့စာသင်ကျောင်းခန်းထဲမှာမွေတွေ့တယ်ဆိုလို့ဆရာမတွေနဲ့ကျောင်းကျိုးတော်ဆောင်အဖွဲ့နေပြီးတော့အကူကြီးဖုံးဆက်အကူကြီးတောင်းလာတဲ့အတွက်ကျွန်တော်တို့တွားရောက်ဖန်စီဖယ်ရှားပေးပါတယ်စာသင်ကျောင်းရဲ့အခမ်းအနားပြီးမှာနော်ကွန်ကရစ်အောက်ထဲမှာဥပြီးတော့မှအကောင်တွေပေါက်ထားတာဟာမွေဟောက်တွေဖြစ်ပါတယ်နော်မွေဟောက်အားလုံးပေါင်း24ကောင်ကျွန်တော်တို့ဖယ်ရှားပေးခဲ့ပါတယ်နောက်ဘေးလို့ရအောင်လည်းတွားလွှတ်ပေးခဲ့ပါတယ်ကျွန်တော်တို့ဟိုဒါမွေဟောက်အမကြီးတော့ရှာလို့မတွေ့ခဲ့ပါဘူးเนาะဒါကြောင့်ကျွန်တော်တို့စာသင်ကျောင်းတွေမှာပဲဖြစ်စီမိမိနေအိမ်ခြံဝင်းတွေမှာပဲဖြစ်စီမွေတွေတွေ့ခဲ့မယ်ဆိုလို့ရှိရင်မိသက်တဖွဲ့ဝင်တွေပရိုက်တာအတင်းဖွဲ့ဝင်တွေကိုဆက်သွယ်အကူအညီတက်ကျွမ်းနားလေတဲ့သူတွေကိုဆက်သွယ်အကူအညီတောင်းခံပြီးတော့ဖယ်ရှားပါเนาะကျွန်တော်ရဲ့ဖုန်းနံပါတ်669241651 44391243ကိုလည်းဆက်သွယ်ပြီးတော့မှအကူအညီတောင်းပြီးတော့မှဖယ်ရှားပေးဖို့အကူအညီတောင်းခံနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်เนาะအားလုံးပဲပေးပေါင်းမှကင်းဝေးကြပါစေလို့ဆုတောင်းပေးပါရစေဗျဟုတ်ကဲ့ကျွန်တော်မွေမင်းသားကြီးကိုတိုးအောင်ဖြစ်ပါတယ်ဗျာ